ပြည်တွင်းစစ်ကွက်တွင်ပြောင်းလဲကြံရှာပါလာချိန်ပြည်ပကိုတင်ဖို့ရောင်းချမဲ့ဆက်ယုံချိုးကစေတိုးပေးဝေနေတာကြောင့်ပြောင်းစေးနေငယ်မြင့်တက်လာတယ်လို့စစ်ကွက်တွင်းကသိရပါတယ်။တစ်ဖက်ကလည်းထိုင်းပတ်စေးနေငယ်မြင့်တက်လာမှုကြောင့်ပြောင်းစေးမြင့်တက်လာရခြင်းဖြစ်ပြီးမြဝတီနယ်ဆက်ကိုပြောင်းကားဝင်ရောက်မှုကလည်းကျဆင်းလာခဲ့ပြီးရခိုင်ကကားစီးရဲ900ခန့်ဝင်ရောက်ခဲ့ပေမဲ့ယခုကစီးရဲ100ကျော်လောက်တာရောက်ရှိလာတယ်လို့မြန်မာနိုင်ငံပြောင်းလုပ်ငန်းအသင်းအတွင်းရေးမှူးဦးတန့်စင်ထွန်းကပြောပါတယ်။ဟောပြောင်းနေတဲ့ရှာတော့ဒီလိုပါပဲထိုင်းပတ်စေးလည်းနည်းနည်းတက်တော့ကောင်းစီမြောက်ရီဒီနေနဲ့ပြောင်းတော့ဈေးပြောင်းတော့အောက်မှာလဲဆေးရုံကြီးလဲဈေးတူပြီးနည်းနည်းဝယ်တယ်တော့ပါပဲပုံမှန်ပါပဲဒါလို့ပုံမှန်ပါပဲဆိုတော့ပြောင်းတော့ရှားသွားပြီလေကောင်းရှားသွားတော့ကားကတော့ယင်ကား900လောက်ကျောက်တင်ရမှာ100ကျော်လောက်ပဲရောက်တော့တယ်တော့ပါပဲတပိတ်တော့15ကျပ်20လောက်တက်သွားတာကတော့ပါအများကြီးမတက်ပါဘူးဟိုတရရပုံမှန်ပါပဲအဲ့ဒါဒီနှစ်ကကျန်မြန်မာပြည်မှာပြောင်းဆိုင်ဧကရော့သွားတဲ့အတွက်ကြောင့်ပြောင်းထွက်နေတယ်ပြောင်းထွက်နေတယ်အဲပုံရောင်းကြတဲ့ပုံမှန်ကရောင်းတာပုံမှန်ပဲရောင်းနေရတော့နည်းနည်းစောစောစောပြီးတော့နည်းနည်းပြောင်းနေနေရှားသွားတဲ့သဘောပါပဲအဲ့ဒါတော့ဘယ်ပြောနိုင်မလဲကုံနယ်ကြီးတွေလက်ထဲမှာတော့ရှိပါတယ်ပြောင်းနေရတော့ကိုတော်ကုံနယ်ကြီးတွေလက်ထဲတို့ဒီလောင်သမားလက်ထဲတို့ပြောင်းရတော့ရှိပါသေးတယ်ဘလောက်ကြံသေးလဲလို့ကတော့ခမန်းခက်တယ်လေးပုံတဘောလောက်ကျော်တာပါဒါက2020 2021ပြောင်းဆိုင်တဲ့ယာဒီကြံသေးတဲ့ယာဒီနည်းတာပြောတာပါအခုဒါမဲ့2021ကတော့ပြောင်းဆိုင်ဧကပြန်ပြီးတော့ပုံမှန်တိုင်းပြန်ဖြစ်ပါလိမ့်မယ်။ဈေးကွက်ကတော့ပုံမှန်အရတော့ဒီဈေးတွေကတော့တော်တော်များမြင့်နေပြီလို့ပြောလို့ရတာပေါ့လေ။ဒါမဲ့လည်းဝယ်လိုအပ်နဲ့ရောင်းလိုအပ်ရှိနေတဲ့ဆက်ချင်တဲ့ပြောင်းဦးမယ်၊ကြက်ချင်တဲ့ကြက်ဦးမယ်။တက်နိုင်တက်မယ်ကြက်မယ်တည်တဲ့သူကတော့ဘယ်လိုလုပ်တက်ချင်တက်မယ်ကြက်မယ်တော့ခံမှန်းပြီးတော့ပြောလို့တော့မရဘူးလေ။တက်မယ်ပြောပြီးတော့လည်းကြက်သွားနေတယ်ရှိသေးတယ်။တက်မယ်ပြောပြီးတော့တက်သွားတယ်လည်းရှိသေးတယ်။ပဲလောကဆံလောကတုံးလောကဒီလိုပဲတက်မဲ့တင်ပြီးရောင်းပြီးတော့ကျသွားတာတို့ကျမဲ့တင်ပြီးရောင်းလိုက်လို့တက်သွားတာတို့ကြောင့်ဝိပြေရှုတော်ဘုံတို့ဘာလို့ဖြစ်ကြတာတက်မဲ့ကျမဲ့ကမန်းခက်တယ်